တို့ညာပြည်သက်များအားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆရာနေဝင်းမြင့်ရေးသားထားတဲ့ idea အစည်းများဆိုတဲ့စာအုပ်ထဲကရန်နဘူအိုးကလေးအေးပါပြီဆိုတဲ့အစည်းတစ်ပုဒ်ကိုဖတ်ပြပါမယ်ရှင်